ာလန်းကိုခေါ်ယူနိုင်ခဲ့ပြီးနောက်ဖရက်အတွက်ပေါင်52တန်အသုံးပြုခဲ့တဲ့မျိုးကန်ပြိုင်ဘက်ကိုလှောင်ပြောင်လိုက်တဲ့မန်စီးတီးဝန်ထမ်းပိတ်သမားအားလုံးမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားဆီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မန်စီးတီးဝန်ထမ်းတို့ဟာဟာလန်းကိုတရားဝင်ခေါ်ယူနိုင်ခဲ့ပြီးနောက်ဘရာဇီးကွင်းလယ်လူဖရက်အတွက်ပေါင်52တန်အသုံးပြုခဲ့ရတဲ့မျိုးကန်ပြိုင်ဘက်မန်ချက်စတာယူနိုက်တက်ကိုလှောင်ပြောင်သွားခဲ့ပါတယ်မန်စီးတီးဟာဒေါ်မွန်သင်းရဲ့လူငယ်ကျယ်ပွင့်ဟာလန်းကိုစာချုပ်ဖြတ်သိမ်းချေပေါင်64တန်းနဲ့ခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်။ဟာလန်းဟာမန်စီးတီးနဲ့9နှစ်သက်တမ်းရှိတဲ့စာချုပ်ချုပ်ဆိုသွားမှာဖြစ်ပြီးလာမယ့်ဇူလိုင်လ1ရက်နေ့မှာမန်စီးတီးနဲ့ပူးပေါင်းသွားမှာဖြစ်ပါတယ်။မန်စီးတီးဟာလက်ရှိကမ္ဘာအကောင်းဆုံးလူငယ်ကစားသမားတွေထဲကတအူးဖြစ်တဲ့ဟာလန်းကိုဥရောပထိပ်သီးသင်းတွေဖြစ်ကြတဲ့ Real Madrid, Barcelona တို့ထက်လက်ဦးမှုရယူပြီးခေါ်ယူနိုင်ခဲ့တာဖြစ်ပါတယ်။ဒေါ်မွန်တွေပြိုင်ပွဲဆုံး88ပွဲမှာ85ဂိုးသွင်းယူထားတဲ့ဟာလန်းဟာ2020ခုနှစ်တုန်းကဆဲဘက်ကနေဘွန်ဒက်လီဂါကလပ်ကိုပေါင်52တန်းဖြင့်ပြောင်းရွှေ့ခဲ့တာဖြစ်ပါတယ်။ဒေါ်မွန်ဟာဟာလန်းကိုခေါ်ယူခဲ့စဉ်တုန်းကနှစ်နှစ်ကြာမှာသတ်မှတ်ထားတဲ့စာချုပ်ဖြတ်သိမ်းချေပေးချေနိုင်တဲ့ဘယ်အသင်းမဆိုခေါ်ယူနိုင်တယ်ဆိုတဲ့အချက်ထည့်သွင်းခဲ့တာဖြစ်ပါတယ်။ဒါကြောင့်မန်စီးတီးဟာဟာလန်းရဲ့စာချုပ်ဖြတ်သိမ်းချေအသက်ဝင်လာတဲ့အချိန်မှာလက်ဦးမှုရယူပြီးကစားသမားနဲ့ပုံကိုယ်ရေးသဘောတူညီမှုရယူနိုင်ခဲ့တာဖြစ်ပါတယ်။ဒါကြောင့်လည်းမန်စီးတီးဝန်ထမ်းတို့က2018ခုနှစ်တုန်းကဟာလန်းရဲ့ပြောင်းရွှေ့ခြင်းထက်ပေါင်12တန်းသာပိုများတဲ့တန်ကြီးဖြင့်ဖရက်ကိုခေါ်ယူခဲ့တဲ့မန်ချက်စတာယူနိုက်တက်ကိုလှောင်ပြောင်သွားခဲ့တာဖြစ်ပါတယ်။ ESPN သတင်းဌာနရဲ့ဖော်ပြချက်အရဟာလန်းရဲ့ဈေးကွက်ပေါက်ကြီးဟာပေါင်182တန်းဝန်းကျင်ရှိနေတာကြောင့်မန်စီးတီးအနေနဲ့ဟာလန်းကိုဈေးတက်တာနဲ့ရရှိခဲ့တယ်လို့ထင်ကောင်းထင်နိုင်ပါတယ်။ဒါပေမဲ့မန်စီးတီးဟာဟာလန်းအတွက်အေဂျင့်ကပေါင်85.5တန်းကစားသမားအတွက်လက်မှတ်ထိုးကြီးပေါင်20တန်းထပ်ဆောင်ပေးချေရမှာဖြစ်တာကြောင့်ဟာလန်းအတွက်စုစုပေါင်းပေါင်တန်း190ဝန်းကျင်ကုန်ကျခဲ့တာဖြစ်ပါတယ်။လီဗာပူးနီးပြားရာဂန်ကလော့ကတော့မန်စီးတီးအနေနဲ့ဟာလန်းကိုခေါ်ယူနိုင်ခဲ့တာကြောင့်ပရီးမီယာလိမှာပြိုင်ဆိုင်မှုအသစ်တွေထပ်မံပေးစွမ်းနိုင်လိမ့်မယ်လို့ယုံကြည်နေပါတယ်။ကလော့ကမန်စီးတီးရဲ့တိုးတက်မှုတွေကိုတည်ထားတဲ့အတွက်ကျွန်တော်ဟာလီဗာပူးနဲ့စာချုပ်အသစ်မှာလက်မှတ်ရေးထိုးခဲ့တာပါ။ဒါကြောင့်ကျွန်တော်တို့ပျော်ရွှင်နိုင်လားမပျော်ရွှင်နိုင်ဘူးလားဆိုတာကမန်စီးတီးနဲ့မဆိုင်ပါဘူးကျွန်တော်တို့နဲ့ပဲသက်ဆိုင်ပါတယ်ဟာလန်းစီးတီးကိုရောက်သွားခဲ့တာကလည်းသူတို့ကိုအားပျော့သွားစေမှာမဟုတ်ပါဘူးဒါကအသေးချာပဲလေဒီခိုက်တက်မှာအခြားလူတော်တော်များများကငွေကြောင်းပြောကြတယ်ဆိုတာကျွန်တော်သိပါတယ်ဒါပေမဲ့ဒီပြောင်းရွှေ့မှုကပြိုင်ဆိုင်မှုအသစ်တွေပေးပါလိမ့်မယ်လို့ပဲကျွန်တော်ပြောပြရစီဆိုပြီးပြောဆိုသွားခဲ့ပါတယ်ဟာလန်းတယောက်မန်စီးတီးမှာဘယ်လောက်ထိတောက်ပနိုင်အောင်မလဲမြန်မာပလက်ဖောင်းပရိသတ်ကြီးကကွန်မန့်မှာဝင်အောင်ဆွေးနွေးပေးသွားလို့ရပါတယ်